မင်္ဂလာပါရှင်အခုဖော်ပြပေးမှာကအိုင်းပေါ်ပါတယောက်ကြောင့်ပါနာမည်က King Goodman မျက်လုံးတွေကရှေ့ကို12မီလီမီတာအထိပြူထွက်အောင်လုပ်နိုင်တာမို့ကဘာကျော်နေသူတယောက်ဖြစ်ပါတယ်ပြိုင်မွေးတွေစတင်ရှင်ပြန်ခဲ့စဉ်တော့17မီလီမီတာပဲရှိခဲ့ပါသေးတယ်ဂျီကာဂိုမှာနေထိုင်သူဖြစ်ပြီး1986ခုနှစ်မှာမွေးဖွားသူဖြစ်ပါတယ်။သူမဟာဟောလီဝုဒ်မှာဦးခေါင်းကိုကိုယ်တိုင်မတော်တဆထိမိပြီးမျက်လုံးတွေရှေ့ကိုပြုတ်ထွက်လာတာသတိထားနေတာဖြစ်တယ်။ထွက်လာတဲ့မျက်လုံးတွေကိုအသာအရာလက်နဲ့ထိုးသွင်းလိုက်တော့လေအလိုက်တင်ပြောင်းဝင်သွားတာပါပဲ။အဲ့ဒီချိန်ကစပြီးကင်ဟာသူ့ရဲ့တဲလန့်တွေကိုရှာဖွေတွေ့ရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်။